မင်္ဂလာပါ EVS Kitchen ကနေပြန်လည်ကြိုဆိုပါရစေ။မိတ်ကဒီနေ့မှာတော့မုံလေးတစ်မျိုးကိုလုပ်ပြပေးမယ်။အဲ့ဒါကတော့ဘာလဲဆိုရင်မီနီကုကီလေးတွေပေါ့နော်။သူကဆိုလို့ရှိရင်ကျွတ်မွမွလေးနဲ့ချောကလက်လည်းပါတယ် almond လည်းပါတာမလို့စားလို့လည်းအရန်ကောင်းတယ်ပေါ့နော်။ပြီးရင်လုပ်ရတာလည်းလွယ်တယ်ဆိုတော့ဒီမုံလေးကလေပြောရမယ်ဆိုရင်ရောင်းတန်းဝင်မုံလေးပေါ့နော်။သူ့ရဲ့ step တွေကလည်းရိုးရိုးရှင်းရှင်းလေးဒါပေမဲ့စောင့်ရတဲ့အချိန်တစ်ချိန်လေးတော့ရှိတယ်။ဒါလေးကိုလည်းမိတ်ခဏနေကြရင်အသေးစိတ်ပြောပြပေးသွားမယ်ပေါ့နော်။အဲ့တော့ပါဝင်ပစ္စည်းကလည်းဘာမှလည်းတိတ်မများဘူးဆိုတော့လေဒါကိုအားလုံးပဲအလွယ်တကူလိုက်လုပ်နိုင်တယ်ပေါ့ဒီမုံလေးကိုဘယ်လိုလုပ်ကြမလဲဆိုတာကိုမိတ်နဲ့အတူတူကြည့်ကြရအောင်နော်အခုမိတ်တို့ပထမဆုံးစစ်အနေနဲ့ unsalted butter ဒါ85 gram ပေါ့နော်အဲ့ဒါကို brown sugar ဒါက60 gram ပေါ့နော်ပြီးရင်ဒါကcustard sugar တကြားအပွင့်အသေး50 gram ရောထည့်လိုက်မယ်ပြီးရင်စားလေးနည်းနည်းကိုလည်းထည့်မယ်ဒါကစားကလက်ဖက်ရည်စုံ၄ပုံပုံပေါ့နော်ဒါကိုတမသွားပြီးတော့ဖြူပြီးတော့ပွာလာအောင်မကြီးတို့မှွေပေးရမယ်နော်ဘေးလေးတွေပါနည်းနည်းတက်ချပေးပြီးတော့တမအောင်ဆက်မှုရမယ်เนาะဒီမှာဆိုရင်ကြည့်လိုက်လို့ရှိရင်တကြားကတိတ်ပြီးတော့မနှံ့တဲ့နေရာတွေကြံသေးတယ်ပေါ့เนาะဒါကိုလုံးဝနှံ့သွားအောင်ဆက်ပြီးတော့မှုပေးရမယ်ဒီလိုမျိုးဖြူပြီးတော့ပွာလာပြီဆိုရင်မိတ်တို့ကကြက်ဥကိုမှွေထည့်လို့ရပြီเนาะအဲ့တော့ကြက်ဥတစ်လုံးကိုခွဲပေးမယ်ဒီတစ်လုံးကစုစုပေါင်းဆိုရင်52 gram 53 gram လောက်ပဲရှိမယ်ဒါကိုတစ်ဝက်ခောက်ပြီးတော့ရောထည့်ပေးရမယ်เนาะဒါဆိုရင်ကြက်ဥတွေလည်းတေချာကြည်သွားပြီပေါ့နော်အထဲကိုနှံ့သွားပြီဆိုရင်မကြီးတို့ကဂျုံကိုပြင်မယ်နော်ဒါကအထွေထွေ3ဂျုံ135 gram ပေါ့နော် plain flour all purpose flour လို့လည်းခေါ်တယ်အဲ့ဒါကိုချိန်ပြီးသားမကြီးတို့ချိန်ထားပေးမယ်ဒီထဲကိုဒါက baking soda လက်ဖက်ရည်စွန်း4ပုံတစ်ပုံလာထည့်ပေးမယ်ပြီးရင် baking powder လဲလို့တယ် baking powder ကဒါလက်ဖက်ရည်စွန်းတစ်ဝက်ရယ်လက်ဖက်ရည်စွန်း4ပုံတစ်ပုံရယ်ပေါ့နော်စုစုပေါင်းလက်ဖက်ရည်စွန်း4ပုံ3ပုံကိုမကြီးတို့လာထည့်ပေးရမယ်ပြီးရင်ဒါလေးကိုတမသွားအောင်ပေါ့နော်ဒီထဲမှာပဲမကြီးတို့အရင်မှွေပေးလိုက်မယ်ဒီလိုမျိုးပြီးရင်ခုနကမှွေထားတဲ့ဒါထောပတ်တွေတကြားတွေတဲကိုမကြီးတို့ကစကားစစ်ထည့်ပေးမယ်နော်ဒါကိုလည်းတမအောင်ရောမှွေမယ်ဒီတစ်ခါမှွေတဲ့အခါမှာ over mix ဆိုတာအမှွေမနာအောင်လို့သတိထားရတယ်ပေါ့နော်တမတာနဲ့ရက်ရမယ်နော်ဒီထဲကိုမကြီးတို့ကဒါ almond အစိတ်ကလေးတွေပေါ့နော်ဒါကိုလာထည့်ပေးမယ်ဒါကစုစုပေါင်းဆိုလို့ရှိရင်40 gram ကိုမိတ်ထည့်တယ်ပြီးရင်လေနောက်တစ်ခုက chocolate ကလေးတွေ chocolate ကိုဒီလိုဒါအဝိုင်းလေးတွေကိုပေါ့နော်မိတ်ကနည်းနည်းလေးဒီလိုလေးဖဲ့ပေးလိုက်တယ်နော်အဲ့ဒါလေးတွေကိုဒါက real chocolate ကိုမိတ်သုံးတယ်ဒါစုစုပေါင်းဆိုလို့ရှိရင်85 gram လောက်မိတ်လာထည့်ပေးတယ်နော်ဒီလိုအဝိုင်းအကြီးမှမဟုတ်ဘူးကြိုက်နှစ်သက်တဲ့ပုံစံကိုသုံးလို့ရတယ်ပေါ့နော်တော့ကြအကြီးမှဆိုပြီးတော့လာမေးမှဆိုလို့ဒါကတော့မကြီးကအရသာကောင်းအောင် real chocolate ကိုသုံးပါတယ် compound ကိုတော့မသုံးပေးဘူးပေါ့နော်ဒါစားတဲ့ဥစ္စာတွေမှာအရသာပိုကောင်း real ကိုပဲမကြီးရွေးသုံးပါတယ်ဒါကိုလည်းတမအောင်မှွေပေးလိုက်မယ်နော်အဲ့တော့ဒါဆိုရင်တော့ပြီးသွားပြီဒါကိုမကြီးတို့က
စုစုပေါင်းတညသိပ်ပေးရမယ်ပေါ့နော်ဒီ cookie ရဲ့အဓိကအချက်ကလည်းအဲ့ဒါပဲသူကနည်းနည်းလေး resting time လိုပါတယ်အဲ့တော့မကြီးတို့ကဒါကိုအဖုံးလေးတစ်ခုနဲ့တေချအောင်မယ်ဒီလိုလေးတေချဖုံးပြီးပြီဆိုရင်တော့မကြီးတို့ရေခဲတက်တာထဲမှာတညသိပ်မယ်အနည်းဆုံးတော့24နာရီရှိရင်ပိုကောင်းတယ်ပေါ့နော်အဲ့တော့ဒါလေးကိုတင်ထားပြီးရင်တော့မကြီးတို့မနေ့ပြန်မှာပြန်ပြီးတွေ့ကြမယ်နော်ကဲဒါမဲကြီးတို့တညသိပ်ပြီးသွားပြီပေါ့နော်အကောင်းဆုံးကတော့24နာရီဖြစ်ရင်အကောင်းဆုံးပဲဒီမုံကိုမဲကြီးတို့ကအာဗန်မှာသွားပြီးတော့ဖုတ်လို့ရပြီဟိုဘယ်လိုလေးဖုတ်ရမလဲဆိုတာမဲကြီးပြောပြပေးမယ်နော်အဲ့တော့မုံစားမလုပ်ခင်မှာမဲကြီးကအာဗန်ကို fan ဖွင့်ထားတဲ့အာဗန်ပေါ့နော်အဲ့ဒါနဲ့160 degree အပူပေးထားတယ်အဲ့ဒီမှာမဲကြီးတို့စုစုပေါင်းဖုတ်ရမယ့်အချိန်က7မိနစ်လောက်ပဲရှိမယ်အဲ့ဒီပတ်ဝန်းကျင်ပေါ့နော်သူက temperature တော့နည်းနည်းလေးsensitive ဖြစ်တဲ့အချိန်ပေါ့လေအဲ့တော့အခုစပြီးတော့မဲကြီးတို့ဒီမုံလေးတွေကိုပုံသွင်းကြမယ်နော်ဒါက1 tablespoon လောက်ရှိမယ်เนาะအဲ့ဒါလေးကိုယူလိုက်မယ်ပြီးရင်နည်းနည်းလေးချွန်းချွန်းလေးဖြစ်အောင်ပုံသွင်းပြီးတော့ဒီမှာလာထားပေးမယ်အဲ့လိုမျိုးပဲအလုံးတိုင်းမှာလေဒါက chocolate နဲ့ဒီalmond အဖက်ကလေးပါတာပိုကောင်းတယ်ပေါ့နော်ဒါလေးကိုမဲကြီးတို့ကနေရာလေးနည်းနည်းလေး gap လေးချပေးမယ်ပေါ့နော်ဒီထက်သိရင်လည်းရသေးတယ်ဒါပေမဲ့ကိုကနည်းနည်းလေးညီသွားအောင်လို့ဒါဇွန်းနဲ့လုပ်လိုက်တာအတိအကျကြီးလုပ်ရမယ်လို့မဟုတ်ဘူးเนาะပထမ batch တော့ပြီးသွားပြီဒါကိုမဲကြီးတို့160 degree အပူပေးထားတဲ့ oven မှာ7မိနစ်12မိနစ်လောက်အထိသွားပြီးတော့ဖုတ်ပေးရမယ်เนาะကဲမုံကတော့ထွက်လာပြီဒါကမဲကြီးလုပ်တဲ့ size ကလေးတွေကနည်းနည်းလေးသူကကြီးတဲ့ပဲရောက်တော့မဲကြီးစုစုပေါင်း16မိနစ်ဖုတ်လိုက်ရတယ်ပေါ့နော်ဒီမှာမုံရဲ့အောက်ခြေလေးကိုပြပေးမယ်နော်ဒီမှာကြည့်ဒီလိုမျိုးအပေါက်လေးနဲ့ဒါ open crumb ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်ရမယ်ဒါမှသူကမွမွကျွတ်ကျွတ်ကလေးတွေဖြစ်မှာပေါ့နော်အဲ့တော့နောက်တစ် batch ကိုမဲကြီးကဒီမှာနည်းနည်းလေး size သေးသေးလေးလုပ်ထားတယ်ဒါလေးကိုပါသွားဖုတ်လိုက်အောင်မယ်ညီးကြည့်မယ်နော်အရန်စားလို့ကောင်းတယ်နော်အခုဆိုရင်မဲရီတို့ရဲ့ mini crunchy cookie လေးလုံနီလေးပြီးသွားပြီနော်လုံးဝတာလည်းတအားလွယ်တယ်ပါဝင်ပစ္စည်းကလည်းမြင်တဲ့အတိုင်းပဲဆိုတော့အားလုံးပဲအလွယ်တကူလိုက်လုံနိုင်မယ်လို့မဲရီမျှော်လင့်ပါတယ်ပြီးတော့ရောင်းမယ်ဆိုရင်လည်းဒါကအရန်ကိုရောင်းရမယ် cookie တစ်ခုဖြစ်တယ်ဆိုတော့မဲရီအသေးချာကိုပြောရဲတယ်နော်မဲရီတို့နောက်ဗီဒီယိုတွေကြမှာပဲပြန်ပြီးတော့ဆုံကြမယ်နော်